မဲ့နှုတ်ပတ်တွေခေါင်းစဉ်ကတော့ look after okay တတိနဲ့ကြည့်ရှုပါကျွန်တော်တို့ကိုယ်ကိုကြည်နိုင်လွန်းလို့လုံခြုံတာတော့မဟုတ်ဘူးအသက်ကိုညံဆောင်လို့မြမစကားရှိပေမဲ့ဘလောက်ပဲဆောင်လို့မရတဲ့အချိန်တော့ရှိနိုင်တယ်ဒါကြောင့်တတိဆိုတာပိုတယ်မရှိဘူးမှန်ပါတယ်ဒါပေမဲ့တတိထားနိုင်လို့လွတ်မြောက်နေတာမှမဟုတ်တာဒါပေမဲ့လက်လွတ်စပယ်နေရမလားဆိုတော့လည်းမဟုတ်ဘူးဝိညာဉ်ထဲမှာတော့မှတမာတတိရှိလေစောင့်နေကြလို့ပြောနေမိမယ်ဒါကြောင့်ဒီနေ့နှုတ်ကပတ်တော်ကတော့ကျွန်တော်တို့ဂျမိတ်ဆွေတက်ဖြစ်တယ်လို့ခိုင်ယူတယ်ဆိုတော့လက်ခုပ်တီးတီးကြိုးဆိုကြရအောင်အဲကျမ်းစာတစ်ပိုက်ဖတ်ကြည့်ရအောင်ဒီဩဇာခန်ကြီးစနစ်အငယ်15နဲ့16ဒီတို့တွင်အစုံတယောက်မြဖျားခင်ယေရှုတော်ကိုမရဘဲမနေစေခြင်းငါ၎င်းခါစွာသောပင်မြစ်ပေါက်၍ဒီတို့နောက်ဆက်သည်ဖြင့်လူအများတို့သည်အပြစ်နှင့်မညစ်ညူးစေခြင်းငါ၎င်းမတရားသောမေထုံ၌မိဝဲသောသူမရှိစေခြင်းငါ၎င်းတနတ်စာဘိုးနှင့်တားဥရာကိုရောင်းသောအေးတော်ကဲ့သို့ဘုရားတရားကိုမယုံမသိပြုသောသူမရှိစေခြင်းငါ၎င်းတတိနှင့်ယေရှုကြလောအာမင်ဒီမှာကြည့်လို့ပြောအောင်မိတ်ဆွေကိုကျွန်တော်တတိနဲ့ကြည့်ရှုနေပါတယ်လို့ပြောရအောင်နော်အေးမင်းဘောလုံးမှာချင်းချင်းကို့ဖက်မှာပါတယ်ဆိုရင်ပေါ့နော်ကို့အတင်းသားဆိုရင်သူ့ကိုကျွန်တော်တို့ကကြည်နေရဘောလုံးသွားတဲ့ဘက်ကိုကြည်နေရတယ်တော့ချက်ကို့ရဲ့အဖွဲသူဖွဲ့သားတဲ့ရဲ့အခြေကိုရောက်နေပြီလားတစ်ဖက်ကိုဘသူ့ကိုပေးမှလဲကြည်နေရတာနော်ကို့ကကို့ရဲ့ရှင်ပြိုင်ဘက်နော်ကို့ရဲ့ပြိုင်ဘက်ကိုကို့ကကြည်ရတယ်ကို့ရဲ့လူကိုကြည်ရတယ်นี่ลหอกหาเปลี่ยนป่วยตะคู่หลูမျိုးตั้วเลยส่วนอสงที่เราตั้วနေได้ลันคู่ละมาอะทุกทะเพียงยงจิตูจริงๆก็เตี่ยวเยหนอกจอเตี่ยวกูลงจုံเสียตัวทุกผู้ยีจีอาเมนภูมิมาหนอกตันเพลเยอร์หนอกตันกะซ้าได้ตูยังลงနေเลยส่วนชีตันตะมาก็อายาบาเสร็จแล้วกูต้วยโบไปตูอ่ะลูจုံลูมจုံเสียโบเนเนาะอวากัดไม่ติโบเนตูเยตองก็กูต้วยโบไปอนาคตกูบาเปลี่ยนๆทิ้งเนี่ยยังสิ้นปีมาไม่หมดบอลงจ้วงจินได้ตูเลยอบอลงวาตราชินนี่รอดีဒီလိုပဲမိသားစုမှာလဲเนาะယူယူချွန်ချွန်တယောက်ကเนาะ soul bread winner လို့ခေါ်ပြီးတော့မှဒီမှာကျွန်တော်တို့ရောက်လာကြတဲ့မိသားစုတွေရှာဖွေပြီးမိသားစုကိုလှုပ်ကြွေးဖို့လာတဲ့သူတွေကအခက်မသိလို့အိမ်မှာဖျားနာမှုတွေအခုခုကြုံလာတယ်နောက်ဆန်တင်းနေတော့တာမိသားစုကြမ်းမာနေချင်းဘယ်တော့ပြောစရာကောင်းလဲဟာဖျားကြောင့်သွားเนาะဖုန်းဆဲမှာပါဝင် BMW တို့သွားအယုံကလေးဟောเนาะဆူတောင်းအစားချောင်းဆူတောင်းပါဝင်မနဲ့စောကြီးအယုံဆူတောင်းအဲ့လိုမှလဲစ조사အရင်ပြောတယ်အခုခုအိမ်ဘက်မှာတခုခုဆူတောင်းစရာအိမ်ဘက်မှာတခုခုကျွန်တော်တို့ဝန်နေချင်းတို့ဝင်ရှိစိန်ခေါမှုကြုံရင်ဆိုရင်ရင်နှင့်သွားပြီးတော့မှဒီခါလေးမှာကျွန်တော်တို့เนาะရှေ့ကိုတိုးနိုင်မှုဖြစ်တတ်တယ်။အဲကြောင့်နောက်ကျောလုံးကိုတိတ်ကြည့်ချင်တယ်။ဒါမှရှိပြောနောက်ကျောလုံးပါစေလို့ဖေ။အဲဆိုတော့တယောက်ကျွန်တော်တို့ကြည်ကြပေးဖို့တယောက်ကိုတယောက်ကျွန်တော်တို့စောင့်ရှောက်ဖို့ရတဲ့ဘုရားကတောင်းပန်ထားတယ်။အသင်းဦးဆရာကပဲအသင်းသားတစ်ထောင်ကိုအသင်းသားတစ်ပေါင်းကိုအသင်းသားတစ်တန်းကိုကြည့်မယ်ဆိုရင်ဘယ်လိုလုပ်ကြည့်နိုင်မှာလဲ။အဲကြောင့်ကျွန်တော်တို့တယောက်နဲ့တယောက်လူမုန်းမခံချင်ုံတက်တက်ပြောမခံကြတဲ့အမြင်မတော်ပေမဲ့လည်းရင်ကုန်နှုတ်ပိတ်နေတာမဟုတ်ပဲသူ့ကိုရှက်ခွဲဖို့သူ့ကိုနော်ဖော်ထုတ်ပြီးတော့မှလူရှိမှရှက်စရာပြောဖို့တော့မဟုတ်ဘူးဒါပေမဲ့လူတယောက်ဒုက္ခရောက်တော့မယ်ဆိုရင်ကြောက်တဲ့ကြတော့မယ်ဆိုကျွန်တော်ဒီတိုင်းကြည်နေသလားအ ਨੇ ဆုံးတော့ကျွန်တော်တို့ဟေးရှိမှကြောက်ကျွန်တော်ပြောပြီးတယ်ဖြစ်နိုင်ရင်ကျွန်တော်ပြေးသွားပြီးတော့မှသူ့ကိုခိုင်းတယ်မတည်ဘူးတဲ့သူတယောက်တောင်မှဒီ manhole လို့ခေါ်တဲ့ပွင့်နေတဲ့တွင်းထဲကိုကြမှာစိုးရင်လို့ barrication တွေထားတယ်နော်တတိပြု sign board တွေထားတယ်ကဲဒီချေချော်လက်ချော်ဖြစ်ရင်ကူညီပြီးတော့ဖေးมาကြတယ်ယုံကြည်သူတွေရောယနေ့ကျွန်တော်တို့တယောက်ကိုတယောက်ကြည့်ရှုကြရလားအာမင်အကြောင်းတယောက်နဲ့တယောက်ကျွန်တော်တို့ဘာတွေကိုကြည့်ရှုရမလဲဆိုတော့ဒီနေ့သူဘာဝတ်လာလဲစင်ပြေလားလှသလားချိုးပြေသလားအဲ့ဒီအပြင် cosmetic တွေကိုပြောတာမဟုတ်ပဲနဲ့ဝိညာဉ်ရေးရာဘက်မှာတယောက်ဖះเจ้าမလာတာအရန်ကြာနေပြီဆိုတာကဖះเจ้าမလာလို့ငရဲသွားမှာတော့မဟုတ်ပါဘူးဒါပေမဲ့ဒါ symptom တစ်ခုလို့ယူဆလို့ရတယ်ဖះเจ้าတော့တွားလို့မရတော့တဲ့ဒီသူ့လောက်ကပြင်ပန်းနေပြီအမှုရှင် तू စိတ်လေနေပြီလားလုံးဝ तू မကြမ်းမာတာလားစသဖြင့်ပေါ့နော်မျိုးကျွန်တော်တို့တိထားပြီးတော့ကြည့်မယ်ဆိုရင်ဟုံးဆဲကောင်းဆောင်တွေမှမဟုတ်နေဦးဆရာမမဟုတ်ပဲယုံကြည်သူတန်းတယောက်နဲ့တယောက်ကြည့်ရှုဖို့ဒီနေရာမှာကျွန်တော်တို့ကိုမှားထားတာဖြစ်တယ်ဘာကနေကြည့်ရမလဲဆိုတော့နော်ကျွန်တော်တို့ကိုတဲ့နောက်ရက်တက်တဲ့ခါစွာသောပင်မြစ်ပေါက်တာတွေကိုလည်းကျွန်တော်တို့စောင့်ကြည့်ပေးမယ်ပြီးတဲ့အခါမှာအပြစ်တွေနဲ့မညစ်ညူးစေဖို့လည်းကျွန်တော်တို့စောင့်ကြည့်ရမယ်ပြီးတော့မတရားသောမိထုံမိဝဲသောသူမရှိဖို့လည်းကျွန်တော်တို့မှတာဝန်ရှိတယ်အောက်ကိုလွတ်ရင်ပြောမှမဟုတ်ပဲနဲ့အဲ့လိုဖြစ်နိုင်တဲ့အလားအလာရှိတဲ့လူတွေကိုလည်းကျွန်တော်တို့ကတင်းတော်တော်ပြောမှလည်းတိုက်တွန်းနှိုးဆော်ခြင်းနှုတ်ကပတ်တော်ဝင်မြခြင်းပြီးတော့တတိပေးခြင်းဆုတောင်းပေးခြင်းနဲ့ဆိုစားတဲ့ຢာတွေနဲ့တောင်းတဲ့တောက်ကာွယ်ပေးဖို့ဒီပါတယ်ပြီးရင်ကျွန်တော်တို့တနတ်စာဘိုးနဲ့တာဥရာကိုရောင်းတဲ့အေးတော်လိုမဖြစ်ဖို့ဆိုတာပါလေဆိုတော့
ပြားပြီးတဲ့ဘိတ်သိက်ကိုတံမိုးထားတယ် HIC တင်းတော်ကဘိတ်သိက်ကိုအရန်တံမိုးထားတယ်တင်းတော်ဖြစ်တဲ့ဘိတ်သိက်ဆိုတာကျွန်တော်တို့ကိုယ်ပိုင်မဟုတ်ဘူးဖြစ်အောင်မဆောင်မဲ့အမှန်ဖြစ်တဲ့သားတော်ဘုရားကြီးကလာတဲ့ခရစ်တော်ကဘိတ်သိက်ခံတော်သူဖြစ်တယ်ရှင်လုကာခွင့်ခန်းကြီး၄ငယ်၈မှာဒီမှာတော့မပြထားဘူးအဲ့မှာယေရှုကပြောတော့ငါပေါ်မှာဘုရားရဲ့ဘိတ်သိက်ရှိတယ်တဲ့အာမင်ယေရှုကဘိတ်သိက်ခံတော်သူဖြစ်လို့ကျွန်တော်တို့ကအဲ့ဒီဘိတ်သိက်ကိုရတာဖြစ်တယ်အဲ့ဒီဘိတ်သိက်ကိုကျွန်တော်ကတံပိုးထားပြီးအေးသောကရထားတဲ့တားဝူရောင်တံပိုးမထောင်ငါတက်ကြည့်ပြီးတဲ့ဒီဘိတ်သိက်ကငါထွက်လဲဘာမှမထူးဘူးဆိုပြီးတော့သူ့ညီကိုပင်းတစ်ခွက်နဲ့ရောင်စားလိုက်တယ်။အဲ့ဒီကျွန်တော်ရဲ့ gift တွေကျွန်တော်ရဲ့ဒါလင်အစွမ်းတက်တီးတွေကျွန်တော်ရဲ့ဘိတ်သိက်တွေကကိုယ်ပိုင်မှမဟုတ်တာပေးတဲ့ဘုရားခင်ကိုတံပိုးထားသလောက်ကျွန်တော်ရဲ့အစွမ်းတက်တီးကျွန်တော်ရဲ့ဘိတ်သိက်တွေကိုတံပိုးထားပြီးတည်ပြီးဖြစ်တယ်။ဒါကြောင့်ဒီနေ့စောင့်ကြည့်ခိုင်းတာဒီတယောက်ရဲ့ behavior ဒီတယောက်ရဲ့ character ဒီတယောက်ရဲ့စရိတ်တွေကိုကျွန်တော်တို့ပြုပြင်ဖို့ကျွန်တော်တို့မှတောင်းရင်တော့မရှိပါဘူး။ကိုမိဘတွေကတော့မှကိုကိုနော်စိတ်တန်းကြပုံသွင်းလို့မရတဲ့သူတွေပဲကျွန်တော်တို့ကတခြားတယောက်ကိုသွားပုံသွင်းနေရငါမေးမလို့လားနေရငါဘေးမလို့လားဆိုပြောမှာပေါ့ဒါပေမဲ့ကျွန်တော်တို့လုံးဝမဲ့တောင်းရင်ကအပြစ်တရားတည်းမရောက်သွားဘူးပြီးရင်ခါးတီးတဲ့ပင်တွေပေါက်တယ်ဆိုဆွဲနှုတ်ဖို့ပြီးရင်ခါမှအထူးသဖြင့်ဘိတ်သိက်ဖြစ်တဲ့အေးတော်လို့ဘိတ်သိက်ကိုရောင်းစားတဲ့တနည်းအားဖြင့်တန်ဖိုးမထားတဲ့သူတွေမရှိဖို့တနည်းအားဖြင့်ခရစ်တော်ရဲ့ဘိတ်သိက်ကိုတန်ဖိုးထားကြဖို့ဒါတွေကိုတယောက်ကျော်တယောက်လုံးဖို့အတွက်ဒီနေ့နောက်ကတော့ကျွန်တော်ယူဆောင်လာတာဖြစ်ပါတယ်အာမင်ဒီအတခုအနေနဲ့ဆရာတယောက်ကသူဆိုပါတော့ဒါကျွန်တော်နည်းနည်းမြန်မာမှုပြုလိုက်မယ်ရေချေတော့အောင်လို့ဒီမှာသူကကျဲတိတက်ပြီးတော့မှတိုက်ပုံလေးနဲ့ကျဲတိတက်ပြီးတော့မှဝေ့ရမယ်ပေါ့ဒါပေမဲ့လွဲနေသလားပြုတ်နေသလားထားပါတော့ဆိုတော့ပြိတက်ထဲကအဲ့ဆရာကိုကြည့်ပြီးတော့မှညင်မတော်တဲ့ခါမှာစာလေးရေးပြီးတော့မှဒီတယောက်တော့ပြေးခိုင်းတော့သူကလည်းအတိမထားမိဘူးကြည့်တဲ့အခါကျတော့စာရေးထားတယ်ကျဲအင်ကြီးကျဲတိပြုတ်နေတယ်ပေါ့ဆိုတော့သူကအဲ့လိုကြရင်သူကရုတ်တရက်သူကကြည့်လိုက်ပြီးတော့မှအဲ့ကျဲတိကိုသူမကြည့်ပဲချက်ချင်းပဲဒီနေ့ကျွန်တော်တို့ဘုံတော်ချီးမွမ်းခြင်းတစ်ပုတ်ရှိပါတယ်ကျဲတိပြုတ်နေတယ်ဆိုတဲ့သချင်းလေးကိုဆိုပဲဆိုတော့မတက်မလာလူတွေကသူ့ကိုရမ်းချစ်လို့သူ့ကိုကြည့်ပြီးကြည့်ရှုစောင့်ရှောက်နေတာတကယ်တကယ်ကဒါမဲ့လေလူရှိမှဆိုတော့ပြောလို့မကောင်းတော့စားလေးရေးပြီးတော့ဆိုတော့ तू ရဲ့အော် तू မရောက်သေးဘူးဆိုရင်ကျွန်တော်တို့တခြားစီစဉ်သွားမယ်ပေါ့ကျန်တဲ့ तू ကလည်းတိတ်အဆင်မပြေတော့နောက်တစ်ယောက်ကနော်ဒီထွေကြံစားပြီးတော့စားတစ်ခုထည့်ရေးလာတော့ရောက်လာပြန်တော့ तू အာဟုတ်ပြီခုနတယောက်မလာသေးဆိုရင်နောက်တစ်ယောက်ရှိပါတယ်ဒီချင်းဆိုမဲ့ तू ကတော့ကိုယ့်ကိုပြန်ကြည့်ပါတဲ့အဲ့ဒီကောင်းစင်လေးနဲ့ချင်းဆိုချင်းလေးကိုတက်လာပါဆိုတော့ तू မတက်မလာပြန်အောင်နောက်မှ तू တီတော့မှ तू ကျဲတီးကပြုတ်နေတော့အောက်ကသူကအမြင်မတော်လို့သူ့ကိုဒီပြုတ်ပြီးတာပေါ့ဆိုတော့ကျွန်တော်တို့လူတယောက်ရဲ့အရှက်လူတယောက်ရဲ့ခက်ခဲဥမာနောအေးကသပြည့်ရင်ကြောင်းမလို့သူရင်မှုသွားတဲ့ခါမှာသူသားသုံးယောက်ထဲကတယောက်ကတော့အဲ့ဒီအရှက်ကိုမဖုံးတတ်ပြန်လိုက်ပြောတယ်ဒီနေ့ကျွန်တော်တို့အတင်းသားတယောက်ရဲ့အရှက်ကိုတယောက်ကလိုက်ပြောဖို့တော့မဟုတ်ဘူးတိုးတော်လည်းပဲကျွန်တော်တို့ဖုံးကွယ်ပေးဖို့တနည်းအားဖြင့်ကာပါလို့ပြောမှာမဟုတ်ဘူးသူ့ကိုလွှမ်းခြုံဖို့သူ့ကိုလုံခြုံစေဖို့ကကျွန်တော်တို့တယောက်နဲ့တယောက်တောင်းဝန်ရှိတယ်ဆိုတာဟေဘေးဝါရစာတုံ့ပြန်ပေးထားတာဖြစ်တယ်တယောက်အားနဲ့ချက်ကိုတယောက်ကပြည့်စုံစေဖို့တဲ့မဆေဖို့ရန်ပဲ HIC ကိုဖျားခင်တာရေးကောင်းချီးပေးပါစေ။ဟဲ့ဟုတ်ပြီ။ဆိုတော့ပြန်ဖတ်မယ်ဆိုရင်သင်တို့တွင်တဲ့စုံတယောက်မရလို့ပြောတဲ့တွေအခုမှလာတဲ့မိတ်ဆွေတစ်တေရောခြေလုံးပါဝင်နေတဲ့မိတ်ဆွေရင်းချာတွေမိသားစုဝင်တွေရောအားလုံးပါတယ်။သင်တို့ဆီယာမဆာရွေးအခုမှမွေးကစားငယ်လေးကလေးတွေရောအားလုံးသင်တို့တစုံတယောက်မြကျေးဇူးတော်မရဘဲမနေစေခြင်းနဲ့ဖျားခင်ဖြစ်တယ်။ဟာလေလုယာ။အဲ့တော့ကျွန်တော်တို့ကျေးဇူးတော်ရစေခြင်းနဲ့ရစေချင်တော့ခါစွာတော့ပင်မြင့်ပေါက်ပြီးသူတို့နောက်ဆက်နိုင်တဲ့တွေလူတွေအပြည့်နဲ့မညညူးစေဖို့မတရားသောမေထုံမိဝဲတော့သူမရှိစေဖို့တနတ်စာဖို့နဲ့တာဝူရောင်ရောင်းတော့သူမရှိစေဖို့ဘုရားကိုမယုံမသိပြုတော့သူမရှိစေဖို့တတိနဲ့ကြည့်ရှုကြတော့ဆက်ဖတ်မယ်ဆိုရင်သင်တို့တည်တိုင်းအေးတော်သည်နောက်မှကောင်းကြီးမင်္ဂလာကိုအမွေခံခြင်းကအလိုရှိတော့ကညင်ပယ်ခြင်းဤရဲ့ရေချာ၍ကောင်းကြီးမင်္ဂလာကိုအကုန်ရှာတော်လဲအလွန်ရှာတော်လဲမိမိအပါအီစိတ်ပြောင်းလဲခြင်းခွင့်ကိုမတွေးဒီဖြစ်ပျက်လေးကတော့အားလုံးယဉ်နိပိတာဖြစ်မှာပါ။အီတော်နဲ့ရာကုန်ဆိုတဲ့ညီကိုနှစ်ယောက်ရှိပါတယ်အမွာဖြစ်တယ်။အဲ့တော့သူ့အကိုကအရင်မွေးလာတဲ့ခါမှာသူကသူ့ကိုအီတော်ကတားဟုတ်ရာဖြစ်ပြီးတားငယ်ရာကုန်ကတော့ဒုတိယသားဖြစ်လာတဲ့ခါမှာသူတို့ထုံးစံရတားဟုတ်အမွေခံရမှာဖြစ်တော်လဲ။အီတော်ကအဲ့ဒီတားဟုတ်ရာကိုသူကလောလောဆယ်မမြင်ရတဲ့အတွက်တံပိုးမထားဘူး။ကျွန်တော်တို့ကတခါလေးမှာဖခင်ထဲမှာကျွန်တော်တို့စိုက်ပြိုးနေတာချက်ချင်းမမြင်ရတဲ့ခါမှာကျွန်တော်တို့ကဖခင်ကိုဆန္ဒပြခြင်းနဲ့ခွက်ခွာသွားခြင်းနဲ့သူ့အချိန်ကြလာတဲ့ခါမှာမိသိကြည့်အောင်မဆောင်ပဲတကယ်အမှန်တင်ရှာလာမှဖြစ်တယ်။အခုတင်ဆုပ်ယူတဲ့ຢာတွေဘာမှမဟုတ်ဘူးခံစားပေမဲ့အခုတင်စိုက်ပျိုးထားတဲ့ຢာတွေကဘာမှမဟုတ်လို့ထင်ရပေမဲ့အချိန်တန်လာတော့ခါမှာအတီးတီးလာမှဖြစ်ပါတယ်။ hallelujah ။အေးတော့ကတောင်နားမလဲတဲ့ခါမှာသူကသူ့ရဲ့တာဝူရံအရရအကိုတံပိုးမထားတဲ့အဲ့ချိန်မှာတနေ့မှသူပိတ်ရန်စားတဲ့အတွက်သူ့ညီရာကုတ်ချက်ထားတယ်။ဘဲဟင်းတစ်ခွက်လေးနဲ့သူကလဲစားလိုက်တယ်။ကာရန်ကိုလီလုံးလိုက်တယ်။အခုပိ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 နေလေဒီကိခဏနားရဆိုမှတော့ပူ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 ဆိုတော့လာတယ်ဘာလဲကရန်ဂူနီကရန်ဂူနီနော်တရင်စာတွေဝယ်တယ်ပေါ့နော်တန်ဟိုတန်ကွက်တွေဝယ်တယ်ဆိုတော့မှအဟောင်းမြင်နေလားကောက်တဲ့သူကျွန်တော်ခဏခဏကြားရတယ်ဒီခါလေးမှာပိတ်တိတ်ကိုကျွန်တော်တို့ကတရင်စာဟောင်းလို့ရောင်းပြလိုက်ခြင်းတယ်
တော့တောင်းဟုတ်တန်ခွက်တယ်လို့အသုံးမကျရတဲ့အရာလို့ထင်တယ်မဟုတ်ဘူးဘိတ်သိမ့်ဆိုတာဖြစ်အောင်မဆောင်အမှန်ထင်ရှားတယ်အာမင်ဘိတ်သိမ့်မှန်တယ်ဆိုယူဒလူမှန်တယ်ဆိုရင်တော့တင်မနိုင်ဘူးလို့နော်မော်ဒကဲဘက်ကနေရက်တည်ပြီးပြောသလိုပဲတကယ်ဘိတ်သိမ့်ရတဲ့သူကတော့တစ်ချိန်မှာတော့အဲ့ဒီဘိတ်သိမ့်ရဲ့အကျိုးကိုခံစားမှာဖြစ်ပါတယ်ဒါကြောင့်ဒီနောက်မှာပါလာတဲ့ခါမှာကျွန်တော်ဘိတ်သိမ့်ဆိုတာခဏခဏကြားရမယ်စိုက်ပျိုးခြင်းဆိုတာခဏခဏကြားမယ်ဒါပေမဲ့ရိတ်သိမ်းခြင်းကတော့ဘုရားရဲ့အချိန်ကြာလာတဲ့ခါမှာထင်ရှားလာမှာဖြစ်တဲ့အတွက်စိတ်သက်မကြပဲဆက်လက်စိုက်ပျိုးဆက်လက်အသက်ရှင်ကြပါစို့အာမင်မဿဲခန်းကြီး7အငယ်24ရက်နေ30မှာဥပမာတစ်ခုကိုယေရှုကိုတော်တိုင်ပြောခဲ့တယ်။အရှိလေပိုင်းမှာတော့ကယေရှုလူသားတိခံယူတဲ့အချိန်မှာသူကဥပမာဥပမေယနဲ့ပြောနေတာပါဆိုတော့ပို့ပြီးရှင်းလင်းအောင်လုပ်ဖြစ်တယ်။ကြည့်ကြအောင်အခြားသောဥပမာစကားကိုမိမ့်မွတ်တော်မူသည်ကကောင်းကင်နိုင်ငံတော်သည်ကောင်းသောမျိုးစေ့ကိုလေ၌ကျဲသောသူနှင့်တူ၏။လူတို့သည်အိပ်ပျော်သောအခါသူ၏ယံသူသည်လာ၍ကောင်းသောစဘာနှင့်လက္ခဏာတူသောတော်မျိုးစေ့ကိုစဘာထဲ၌ကျဲရိပ်သွားလေ။မတ်နာယေကျန်သူကကျွန်တော်တို့အိမ်ငှိုက်တဲ့အချိန်မှာအလားတန်တူတဲ့ပါပါလေးလာပြီးတော့သူကစီထိုးတတ်တယ်ဖြစ်စကားနဲ့ခုအချိန်မှာပြောနေတဲ့စကားနဲ့ဆိုတော့ခုမှဆိုရင်ယေရှုကိုစာတန်းကလာပြီးတော့ဘုရားသားမှန်တယ်ဆိုရင်ဘုရားသားဆိုတာမှန်လို့ပဲเนาะလူစားတိခံယူလာတာပေါ့ဒါပေမဲ့စာတန်းကအနိကလေးစံစာနေနဲ့တုံတက်တယ်ဒီနေ့ယုံကြည်သူများလဲခါလေးမှာစံစာကိုမကြည်ညက်တဲ့အခါတမန်တော်ကိုသေချာမသိတဲ့အခါမှာလွတ်မြောက်ခြင်းမရနိုင်ဘူးဆိုတော့ဒီမှာအိမ်ငှိုက်နေတဲ့အချိန်မှာကောင်းသောစဘာနဲ့အလားတန်တူတဲ့တော်မျိုးစေ့ကိုအားကျဲပါတယ်။ဒီနေ့မှာပါဝင်တာလှူအားပေးတာအရင်ကောင်းတယ်။ဒါပေမဲ့ကျွန်တော်တို့သိရမှာကကျွန်တော်တို့လုပ်နေတာက charity လုပ်ငန်းတစ်ခုမှ volunteer လောက်လုပ်တာလောက်မဟုတ်ဘူး။အဲ့လိုလုပ်ရင်တို့ကဂုံပြူဆိုတာဂုံပြူပါတယ်ဆိုတဲ့စာရင်းနဲ့ဂုံပြူတယ်။မျိုးပေါင်းမျိုးတို့ဝဲတွေပေးတယ်။ညာပါညာဆိုပြီးတော့မှဂုံပြူပါတယ်ထက်ထက်ပေးတတ်တယ်။ဒါပေမဲ့ခရစ်တော်ရဲ့ကိုခန္ဓာမှာလူပေးတတ်တဲ့ဘုံတေကိုတက်ဘုရားပေးတဲ့ဘုံတေကိုခံယူခြင်းဖို့လိုအပ်တယ်။ hallelujah အဲ့လိုပြောလို့အသင်းတော်ကကျွန်တော်တို့ဘာလို့လုပ်ကြည့်မဆိုင်ဘူးကွာမင်းတို့ကဖျားတွေ့လို့တာအသင်းတော်ကဘာမှအတိမမပြုတ်ဘူးအတိုင်းတာတစ်ခုထိအသင်းတော်ရဲ့အင်အားပေါ်မှာမူတည်ငွေကြေးအားချင်လာအစားတောက်လေးလာဂျေစုတင်စကားလာလုပ်ကြပါလေဒါပေမဲ့ကျွန်တော်တို့သိရမှာကနော်လောကဘက်မှာလုပ်တဲ့ volunteer နဲ့ခရစ်တော်ရဲ့ကိုခန္ဓာမှာပါဝင်တဲ့ volunteer မတူဘူးလောကကတော့သူတစ်ပါးကိုပြုစုတဲ့အတွက်အဲ့ဒီကြိုးခံစားရတယ်ဒါပေမဲ့ဘုရားခင်ကတော့ငါ့ဤနာမနဲ့ဒီလောကမှာစုံတစ်ခုပေးတယ်ဆိုရင်လည်းမိဘလည်းနမအင်းရတခုခုကိုဒီလောကမှာငါနာမနိုင်ဆိုရင်ဒီလောကမှာအစတရားရမယ်ဟာလေလုယာလက်ခုပ်တီးလေဖျောက်ချင်းမွေးရအောင်အာမင်ကောင်းကင်မှာလဲထာဝရတဲ့ကိုရမယ်ဒါကြောင့်ကျွန်တော်တို့ဟာနော်နီးကပ်ပေမဲ့ကျွန်တော်တို့လုပ်နေတာကဝါသနာရ volunteer လောက်တာလောက်မဟုတ်ဘူးဆိုတာတော့နားလဲသိချင်းတယ်ဆိုတော့လောကရဲ့အရာကတော့ရန်သူကတော့နည်းနည်းလေးနီးကပ်တဲ့တောစဘာလေးကိုအသာလေးလာကျဲချသွားတယ်နောက်မှရှိတော့ပြောင်းအိမ်မငိုက်ဘူးတော့ရေးကြည့်တယ်ပြောင်းအိပ်ပျော်တဲ့ချိန်မှာလာချသွားတာနော်မတိလိုက်တဲ့ချိန်မှာအဲ့ဒီမျိုးစေ့ချသွားတဲ့ခါမှာခါးပြီးတဲ့ပင်ကိုင်းမှာပေါက်သွားတယ်အပင်ပေါက်လာတဲ့ခါမှာအသီးနှံထွက်တဲ့အတွက်တောပင်တွေကလည်းထင်ရှားတယ်ကျွန်တွေကအိတ်ရှင်ဆန်လာပြီးတော့သခင်ကောင်းသောမျိုးစေ့တွေကျဲတာမဟုတ်ဘူးလားဘာကြောင့်တောပင်တွေကဘယ်ကထွက်လာလဲလို့ပြောတဲ့ခါမှာအိတ်ရှင်ကဒီအမှုကတော့ဉာဏ်သူပြုတော်မူဖြစ်တယ်ဒီနေ့ကျွန်တော်မိတ်ဆွေနှလုံးသားထဲမှာနှုတ်ပတ်တော်တွေအများကြီးရှိတယ်ဒါပေမဲ့အဲ့ထဲမှာလည်းအထဲထဲမှာဘသူ့မှာတိတ်မပြောပါနဲ့တစ်ခါတစ်ခါထွက်ထွက်လာတဲ့ရင်လုံးကလေးကနာကြီးခဲ့တယ်ဒီနုံကလုံးဝခွင့်မလွတ်နိုင်တဲ့အရာတွေကိုပြလဲမို့လူတွေကဆွဆွဲခဲ့တဲ့အရာတွေဒါမှမဟုတ်ကိုကိုယ်တိုင်မှားခဲ့လို့ကိုတော်ပြန်မစင်းစားချင်တော့တဲ့ခါးတီးဆိုတာပေါက်နေတဲ့အရာတချို့ရှိတယ်အဲ့ဒါတင့်အပြစ်တော့ကျွန်တော်တို့ရဲ့လုတ်တုတ်တဲ့ဆုံးဖြတ်ချက်ရဲ့နောက်ဆက်တွဲရလတ်လို့ဆိုနိုင်ပေမဲ့အရင်စစ်လိုက်ရင်တော့အဲ့ဒါရန်သူကတနည်းမဟုတ်တနည်းကျွန်တော်တို့ကိုကြဲကြခဲ့တာဖြစ်တဲ့အတွက်ရန်သူကိုမိတယ်ဆိုရင်တော့ခုနဆပြန်တင်ရအောင်ဟာလေလုယာဒီနေ့မှလွတ်မြောက်ခြင်းကိုဘုရားခင်ကချပေးပါစေအဲ့တော့အဲ့ဒီတော်မျိုးစီကိုချတဲ့အတွက်ငင်းအားလားအပင်ပေါက်လာတဲ့ကတော်စဘာကလည်းပေါက်လာတယ်။ကောင်းတော်စဘာလည်းပေါက်လာတယ်။ရန်သူကြောင့်ဖြစ်တယ်ဆိုတာသူသိတဲ့အခါမှာအင်းရှင်ကအခုတော့မနှုတ်နဲ့ဘူး။တိတာလာတဲ့ခါကျမှအခုတော့စဘာနဲ့ရောနေတဲ့အတွက်တိတ်မတိတာဘူး။ဒီခါလေးမှာကျွန်တော်တို့ကအော်ဟိုလူကြီးရဲ့နော်ငါတို့လူဆယ်ဝတ်တပုတ်လည်းမထည့်ဘူး။တို့ကပတ်စံနေတုံးနေလိုက်ရတာအကုန်လုံးငါတို့ကြတော့ဆယ်ဝတ်တပုတ်ဘုရားကြောင့်ထည့်နေရတယ်။အဆုံးမှမတိရတာ။နော်ကျွန်တော်တို့ကိုကိုက်စားတဲ့ကောင်တွေဘုရားအဆုံးမှပေးလို့ဒီနေ့ထိကျွန်တော်တို့သက်ရှင်နေရတာ။ဟာလေလုယာ။ကိုက်စားတဲ့ကောင်တွေဖျားခဲ့ဆုံးမပေးတဲ့အတွက်လက်ခုပ်တီးတဲ့ဖျောက်ချီးမွမ်းရအောင်အာမင်စဘာရည်ဒီကာလမှာအပင်အမျိုးတို့ကအတူကြီးပွားပါလေစေစဘာရည်ဒီကာလရောက်လျင်တောပင်တို့ကိုရှေးဥစွာရွေးနှုတ်၍မီးရှို့ခြင်းကစီးနောင်ကြလောစဘာကိုကတူဖက်ရအောင်ကြည်နိုင်စုသိမ်းသွင်းထားကြလောဟုရိတ်တော်သူတို့အားငါစီရင်မည်ဟုအင်ရှင်ဆိုသည်ဟုမိန့်တော်မူ၏အာမင်အဆုံးသတ်မှာတော့ကျွန်တော်တို့ရလက်တူမှာမဟုတ်ဘူးဒီနေ့တင်ဘလောက်ကြီးပဲတို့ချမ်းသာနေပါစေကြီးကြီးတက်ချမ်းသာပါစေဘုရားကိုမတိတော့မတရားတော့သူရဲ့ဤကုန်းကကျွန်တော်တိပိတာဖြစ်နေတယ်။ယုံကြည်သူများအပင်လင်ငွေချင်းနောက်ကိုလိုက်မိတဲ့အခါမှာယုံကြည်ခြင်းတရားကိုညှင်းပယ်တဲ့အထိဖြစ်သွားတယ်။
ဒါကြောင့်ကျွန်တော်တို့ရဲ့တက်တာကိုအဆုံးထိတည်ကြည့်ဖို့ရခင်ကောင်းချီးပေးပါစေ။တော်တော်ကြောင့်စောင့်ကြည့်ပါဆိုတဲ့ခါမှာတော့သူရဲ့အာကျွန်တော်တို့အသေးစိတ်ကိုရေးကိုတာတွေဝင်စုဖက်ဖို့ပြောတာမဟုတ်ပဲနဲ့ဝိညာဉ်ရေးရာပိုင်းမှာခါးသီးချင်းတွေရှိနေပြီလား။သို့မဟုတ်လို့ရှင်ဘိတ်တိတ်ကိုရောသူရှင်နှုံးကလောက်မစာငတ်တော့ဘူးတန်ဖို့မထားတော့ဘူးလား။အစွမ်းတက်တိတွေကောမြေမှာမြုပ်ထားပြီလား။စသဖြင့်ကျွန်တော်တို့တယောက်နဲ့တယောက်ကြောကိုတယောက်လုံစေဖို့ရန်အတွက်ဒီနေ့အထူးလိုအပ်ပါတယ်။တမန်တော်ဝုဒ္ဓခန်းကြီး28မှာချက်ပေါ်လူတို့ရောမမျိုးကိုသူတို့အကျဉ်းသားတွေနဲ့တင်မောစီပြီးတော့ရောက်လာလမ်းခူးလက်မှာအဲ့ဒီနေရာမှာတင်မောပြတ်သွားတယ်။တင်မောပြတ်သွားတော့ကုန်းပေါ်ကိုရောက်သွားတဲ့အခါမှာအဲ့ဒီကျွန်းဟာမောထလို့ခေါ်တဲ့မေလိထီကျွန်းလို့ခေါ်တဲ့ဥရောပမှာရှိရဲ့။အဲ့ဒီနေရာမှာရောက်သွားတဲ့အခါမှာမိုးရွာကြီးချမ်းတော့ကြောင်းလူရိုင်းတို့ဒီမီးမွေးပြီးလင်ငါတို့အပေါင်းတို့ကိုလက်ခံ၍အထူးသဖြင့်ယေရှုပြုကြ၏။ပေါလုဒီထင်းကိုသိမ့်၍မီးပေါ်မှာထဲ့စင်တွင်ဝေဆိုးသည်ဒီဝိထဲကထွက်ရေးပေါ်လူဤလက်ကိုတွေ့လျက်ဒီမောက်ထဆိုတဲ့ကျွန်းအရင်ကြီးတော့ပေါ်ပူလာမရှိဘူးဒါပေမဲ့ဒီကျွန်တော်လည်းဒီကျွန်တော်လုံခဲ့တဲ့အချိန်တုန်းကလုံးလုံးတဲ့ company မှာအဲ့ဒီနေရာမှာကျွန်တော်တို့တင်ပေါ်တချို့ပြတ်တဲ့တွေ့အဲ့မှာသွားပြင်ဖို့ကျွန်တော် engineer တချို့ကိုလွတ်တယ်အဲ့မှာကျွန်တော်သဘောကျနေတယ်ကျွန်တော်တော့သွားချင်တယ်ဒါပေမဲ့လည်းဒါ engineer သွားမှာဆိုတော့ကျွန်တော်သွားဖို့မလိုဘူးအဲ့တော့မသွားဖြစ်ဘူးမောက်ထဆိုတဲ့ကျွန်းတစ်ကျွန်းရှိတယ်အဲ့ဒီမောက်ထကျွန်းကိုရောက်သွားတဲ့ခါမှာသူတို့ကမိုးရွာပြီးတော့မှရမ်းချမ်းတဲ့အချိန်မှာလူရိုင်းတွေကသူတို့အဲ့မှာရှိတဲ့ဒေတာခံလူရိုင်းတွေသူတို့ကိုကြိုးစိုးတယ်ပြီးရင်မွေးပေးပြီးတော့မှလက်ခံတဲ့အတွက်အရန်ပျော်နေတဲ့အချိန်မှာပဲတော့ရုတ်တရက်ဝေဆိုးတကောင်ထွက်လာပြီးပေါ်လူရဲ့လက်ကိုပဲကပ်ပါလေရောဆိုတော့ပေါ်လူကဘာလုပ်လဲပေါ်လူဒီထင်းကိုစူတင်၍မိပေါ်မှာထည့်စင်တွင်သူကစေတနာပါတော်နဲ့ထင်းကိုယူပြီးတော့မှမိကိုထပ်ပြီးတော့မှပူအောင်လို့နွေးအောင်လို့ဆိုပြီးမိထပ်ထည့်ဖို့လူတွေကိုကူညီကမှဝေကအဲ့မှာရောက်လာဒီခါလေးမှာကျွန်တော်တို့ကဲဆရာကတော့ပြောပါတယ်ကျွန်တော်နှုတ်ပတ်တော်ပြောတယ်တယောက်တယောက်စောင့်ကြည့်ပါပြောရင်ကိုတော်ပြန်ကြိုက်အောင်မဆရာကြီးလို့ပြောစရာတော့ရှိတယ်။ဆိုတော့မှန်ပါတယ်။ကျွန်တော်တို့ကစေတနာနဲ့မိထည့်ပေးတာမှန်ပေမဲ့ငွေစိုးကတနည်းအားဖြင့်ရန်သူနော်သူ့ကိုဟိုတယောက်ဟိုတယောက်ကိုပြောတော့မှမနဲ့ရန်သူကတော့အချိန်နေတိုင်းမှာသူကချောင်းမြောင်းနေတာဖြစ်တဲ့အတွက်ပြီးငွေတွေကနေထွက်လာပြီးတော့မှကျွန်တော်တို့စေတနာနဲ့ပြုစုတဲ့လက်ကိုတော်မှပြန်ပြီးတော့တွေ့တတ်ပါတယ်။ဒါပေမဲ့လူရန်တို့ကအဲ့မှာကြီးတဲ့ခါမှာဟောဒီလူကတော့လူအသက်ကိုတတ်လို့ဖြစ်မယ်။ပင်လယ်ဘေးကနေလွတ်လာတော့လဲပဲအသက်ရှင်စေဖို့တရားကခွင့်မပေးဆိုပြီးအချင်းချင်းပြောဆိုပြီးတော့အဲ့ချိန်မှာပေါ်လူကမိကိုငွေကိုမိထဲသို့ခါချတယ်ကျွန်တော်တို့ကတစ်ခုတစ်ခုဖြစ်တယ်ဆိုရင်လေတိမ့်ထားတာเนาะဒဏ်ရာရရဆိုအဲ့ဒဏ်ရာလေးကိုတိမ့်ထားပြီးတော့မှเนาะတပွေးတပိုက်ထားရောမှငါငယ်တော့ငါ့ကိုဘယ်လိုလုပ်ခဲ့တာလူတွေကဟိုနေ့ကငါ့ကိုငါတတိယဘယ်လိုစူခဲ့တာကျွန်တော်တို့ခါချဖို့တဲ့တိမ့်ထားခြင်းတာเนาะဒီနေ့မှာတိမ့်ထားတယ်မချိနှောက်ဒဏ်ရာတွေမှာရေးထားသေးတာเนาะတစ်ခါတည်းမှာ Facebook မှာ share လိုက်သေးတယ်အဲ့လိုမျိုးเนาะဒဏ်ရာနာကျင်မှုတွေကိုလက်ခံယူလာတဲ့ဝမ်းမြောက်ခြင်းကိုရွေးရမှာဖြစ်ပါတယ်ဟာလေလုယာပေါ်လူကတော့သူ့ကိုသူလည်းမ blame ဘူးလူရိုင်းတွေကိုလည်းသူက complain မတက်ဘူးပြီးတော့ဖះကိုလည်းမေးခွန်းမထုတ်ဘူးသူလှုပ်ရမှာကသူနဲ့မဆိုင်တဲ့ငွေရဲ့ရစ်ပတ်မှုကိုသူကလက်မခံဘူးခါချပေးလိုက်တယ်ဟာလေလုယာအချိန်မှထိုင်နေသူတော့မထိစေနဲ့ဒါပေမဲ့နည်းနည်းတော့ခါလိုက်ပါဦးဒါမျိုးလေးတွေနည်းနည်းတော့လုပ်လိုက်ပါဦးဟာလေလုယာကျွန်တော်ရဲ့ခါတီးခြင်းတွေခါချဖို့အတွက်တိပိသားဖြစ်ပေမဲ့လည်းဒီနေ့အသက်တပံပြန်လဲခံယူစေခြင်းနဲ့လောကကတော့ကျွန်တော်တို့ကဲကပ်ပြီးတော့ရရင်ရတလောက်တော့ကျွန်တော်တို့ကိုဒုက္ခပေးခြင်းတယ်ဒါပေမဲ့ယုံကြည်သူ၌ဖြစ်လက်တတ်သောနမိတ်လက္ခဏာမူကားနတ်ဆိုးတို့ကိုနေထုတ်ကြလက်တယ်ဟာလေလုယာမွေဆိုးတို့ကိုဖမ်းကင်ကြလက်တယ်ဟာလေလုယာနော်မွေလည်းမင်းစရာလုတ်ပြီးတော့မှမွေစရာလုတ်ပြီးတော့မွေတွေရှောက်ကင်ဖို့တော့ပြောတာမဟုတ်ဘူးဒါပေမဲ့မွေတည်ဥသောစာတန်ကလာချင်းကတ်လိုက်တဲ့အခါမှာကျွန်တော်တို့လောက်ရမှာကခါချဖို့ပဲဖြစ်တယ်အာမင်ပေါ်လူကခါချလိုက်တယ်ဘာမှမေးမသိဘူးဒီခါလေးမှာကျွန်တော်တို့ကျွန်တော်တို့ကြုံတွေ့ရတဲ့အရာကတစ်ဖက်ကလူတွေကစောင့်ကြည့်နေတယ်။ဘယ်ချိန်မှာပြိုလဲမလဲ။တော့ဘယ်ချိန်မှာဒုက္ခရောက်မလဲ။အဲဆိုတော့လောကကကျွန်တော်တို့ကြည့်နေတဲ့ချိန်မှာကျွန်တော်တို့ကဘုရားခင်အဖြစ်အောင်မြင်တော်သူများဖြစ်တယ်။အာမင်။အဲ့ဒီလူရိုင်းတွေကဟာဒီလူတော့ကြာခင်တီးမှာပဲဆိုပြီးတော့သူတို့ကစောင့်ကြည့်ကြတယ်။တစ်ကိုယ်လုံးရောင်မယ်။တစ်ခလာချင်းမှာဘုံကနေလဲတည်မယ်။အဲ့ဒီလူတွေကအဲ့လိုကြာမြင့်စွာငှက်လင့်ပေမဲ့သူနိုင်မကောင်းသောပြစ်စုံတစ်ခုမျှောက်မတွေ့တဲ့ခါမှာသဘောထားပြောင်းလဲပြီးသူ့ကိုနတ်ဘုရားထင်မြန်ရော။လူတွေကတော့ကျွန်တော်တို့ကိုအချင်းနေပေါ်ကြည့်ပြီးသုံးတက်တယ်။ကျွန်တော်တို့ကောင်းစီကောင်းကြီးခံစားနေရတယ်ဆိုရင်ဖះနဲ့မှန်လို့။ဒါတမို့ရှင်ကောင်းကြီးမရတဲ့ချက်ချင်းပဲဖះနဲ့မမှန်လို့သုံးမို့ရှင်ဖះလူတွေပေါ်မှာမမှန်လို့ဖះအဲ့လိုသာကျွန်တော်တို့အစမပြေတိုင်းခေါင်းခေါက်ချင်းဆိုရင်ကျွန်တော်တို့အားလုံးဘူးတွေနဲ့ပြန်သွားရမှာပေါ့နော်။ကျေးဇူးတော်လုံလောက်နေတယ်။မှန်ပါတယ်ဖះချစ်တော်မူသောသားကိုဆုံးမတယ်။တနာတော်မူသောသားကိုတန်ခတ်တယ်ဆိုတဲ့အတွက်တခါလေမှာချစ်လို့ဖះကကျွန်တော်တို့ဆွဲခေါ်တဲ့ချိန်နဲ့ရှိကောင်းရှိနိုင်ပေမဲ့ကျွန်တော်တို့တစ်ခုခုအားလို့ဆိုတာထက်ရန်သူကချောင်းမြောင်းနေရဆိုတော့ရင်ဆုံးကြည့်ဖို့ရည်ကြည်ရဲ့ပြီးတော့
တော့ကျွန်တော်တို့တိုက်ခိုက်ရတဲ့သူကအသွေးသားမဟုတ်ဘူးဒါကြောင့်တင့်ကိုလူတစ်ယောက်ကထိခိုက်တယ်ဆိုရင် तू မဟုတ်သေးဘူးเนาะကျွန်တော်တို့ရန်သူအစ်စ်ကမနတ်ဆိုးပဲဖြစ်တယ်အခြေအနေကိုတုံ့ပြုတယ်လူတွေကိုတုံ့ပြုတယ်တခါတည်းမှာအမြင်မောက်မားစေတယ် तू ကပြောတာကအကောင်းတဲ့စကားပြောတယ်ဒါပေမဲ့ကျွန်တော်တို့ကြားတာကတမျိုးကြားစေတယ်စာတန်ရဲ့လက်ွက်တွေကိုနားလည်ဖို့လည်းတည်ရည်ကြည့်တယ်ဘယ်တော့တည်မလဲလို့ညွန်နေတဲ့လူကပဲအခုတခါဖျားလို့ပြောဆိုတော့လူတွေရဲ့ချင်းမြောက်ချင်းကိုလည်းတင်ကအရင်ကြီးမခိုင်ဘူးတော့မြောက်တိုင်းလည်းမမြောက်နဲ့ခြောက်တိုင်းလည်းမကြောက်နဲ့ဘာဖြစ်လို့ဆိုတော့ကျွန်တော်တို့ဖြစ်တည်မှုပါဘုရားထဲမှာပဲဖြစ်ရမယ်ဟာလေလုယာအဲ့တော့ဒီကိုယ်လုံးလည်းမယောင်ဘူးတည်လည်းမတည်တဲ့အခါမှာတို့အားလုံးကသူ့ကိုနှစ်ဖျားလို့ပဲယုံကြည်ပြီးတော့မှအဲ့ဒီအချိန်မှာဥပလဥပလိအမည်ရှိတဲ့ကျွန်းတကြီးရဲ့နေရာမှာအဲ့ဒီသူကြီးကတို့ကိုလက်ခံပြီးသုံးရပတ်လုံးကောင်းမွန်စွာလှုပ်ကြွေးပြုစုတယ်အဲ့ဒီပူဖလိမင်းရဲ့အဘကဖြားနာပြီးတော့ဝမ်းကျသွေးသွန်နာဆွဲနေတာအဲ့တော့အုံလုံးနေတဲ့အချိန်မှာပေါ်လူကဝင်ပြီးဆူတောင်းတဲ့အခါမှာသူ့ပေါ်မှာလက်တင်၍အနာကိုငိမ့်စေ၏ဒီခါလေးမှာကျွန်တော်တို့နော်အော်ကျွန်တော်တို့ကိုယ်တိုင်အဖြစ်မွေကြိုက်ခံရသလိုကျွန်တော်တို့ကိုယ်တိုင်အဖြစ်မွေရစ်ပတ်ခံရပြီးကိုယ်တိုင်နာကျင်ချင်းကြုံတွေ့ရတဲ့အချိန်မှာကျွန်တော်ကိုယ့်ကိုတနာပြီးတော့မှအမလီဘာလဲဘုရားနောက်ကိုလိုက်မှပဲငါမွေကြိုက်ခံရတယ်ဆိုပြီးတော့မှဝမ်းနဲ့ကြေကွဲပြီးတော့မှတသားသားဖြစ်နေဆိုရင်ခါလည်းမခါချဘူးဆိုရင်ဒုက္ခရောက်နိုင်တယ်လို့ခါချပေမဲ့လည်းတော်ပြီတခါပဲရမယ်နော်နောက်တခါတော့လူတွေကိုမကူညီတော့ဘူးအော်ချင်းလေးပါလေးမပေးုံပဲရှိသေးတယ်တဲပေးုံရှင်ငါ့ကိုမွေးတွေ့တာစသဖြင့်လူတွေကကျွန်တော်တို့ကောင်းသောအရာကိုရက်တံဖို့အတွက်စာတန်ကလုပ်တယ်။အဲကြောင့်ဂလာတိထဲမှာကောင်းသောအရာကိုဆက်လုပ်ပါတယ်။ဟာလေလုယာ။အချိန်ကြာလာတဲ့ခါမှာအတီးပွင့်ကိုမြင်ရမှာဖြစ်ပါတယ်။အာမင်။အဲ့တော့ तू နာကျင်ခဲ့တယ် तू မွေးတွေ့ခံရတယ်ဒါပေမဲ့လည်း तू ကလူတွေအတွက်ကောင်းကြီးဖြစ်တော့မယ်။အာမင်။နားမရှိလို့ပြောအောင်ကျွန်တော်တို့နာကျင်တဲ့အချိန်မှာတော့မှလူတွေကိုကောင်းကြီးပြုရအောင်လို့ပြောရအောင်။ဤသို့ပြုသောကြောင့်ထိုကျွန်း၌အနာယောဂါဆွဲသောအခြားသူရှိသည်မြသည်လာ၍ချမ်းသာခြင်းကိုရကြ၏သူဘယ်တော့တည်မလဲလို့စောင့်ကြည့်နေတဲ့သူတွေကိုယ်တိုင်ကပဲ Q နံပါတ်တွေယူပြီးတော့တုံကင်နံပါတ်တွေယူပြီးတော့တန်းစီပြီးတော့ပေါ်လူကတမားတော်လည်းမဟုတ်လူကာဆိုရင်လည်းတော်သေးတယ်သူကဆရာဝန်ဆိုတော့เนาะလူကာတမားတော်ဆိုတော့ဥကပေါ်လူကသူကကျမ်းတပ်ပုဂ္ဂိုလ်เนาะသူကကျမ်းစာပဲကျွမ်းကျင်တာတရေလုတ်တွေပဲတရေအိတ်တွေပဲเนาะ LV တို့ဘာလို့သူထွင်ခဲ့တာဖြစ်ရင်ဖြစ်မလားတော့မသိဘူးเนาะသူကတရေလုပ်ငန်းတွေလုပ်ခဲ့တာကိုဒါပေမဲ့သူကတမားတော်မဟုတ်ဘဲနဲ့သူကတန်းစီပြီးတော့သူစီကနေဘိတ်သိခိုင်တယ်ဘာလို့လဲဘိတ်သိဆိုတာဖြည့်အောင်မဆောင်အမှန်ဖြစ်တယ်ဟာလေလုယာဒီနေ့အစားပြီးတော့တင်လက်တင်ပြီးဆူတောင်းတဲ့ခါမှာလူတွေကြမ်းမာတော့သူဖြစ်ဖို့ဘုရားရှင်ကောင်းကြီးပေးပါစေတင်အားဖြင့်နာကျင်တော့သူတွေကကြမ်းမာဖို့ဘုရားရှင်ကောင်းကြီးပေးပါစေအဲ့ဒီလူတွေကများစွာသောလက်ဆောင်ကိုပေးပြီးတော့သူတို့ကိုရွယ်လွင်ဖို့အတွက်ခရီးနှင်စေလာပြီးတော့သူတို့ရောမမျိုးကိုဆက်ပြီးတော့ခရီးနှင်လာတယ်ဆိုတဲ့နေရာမှာပဲဆုံးသက်ချင်ပါတယ်ကဲဒါဆိုရင်ဒီနေ့ကျွန်တော်တို့ဘာခံယူရမလဲကျွန်တော်တို့ထဲမှာဒဇုံတယောက်မြကျေးဇူးတော်ကိုမခံဘဲမနေဖို့ကဘုရားရဲ့အလိုတော်ဖြစ်တယ်။အာမင်။အဲကြောင့်လောကသားတွေတယောက်မှမပျက်စီးစေခြင်းငါဘုရားခင်ဒီမိမိနဲ့ရှိတော်တပါတိတော်သားတော်ကိုစွန့်တော်မူတဲ့အောင်လောကီသားတို့ကိုချစ်တယ်။ကျွန်တော်တို့လည်းပဲရွေးကောက်ပြီးလူတချို့ကိုပဲမျက်နှာသာပေးဖို့မဟုတ်ဘူး။လူတချို့ကိုပဲကျွန်တော်တို့ချစ်ဖို့မဟုတ်ပဲနဲ့ကျွန်တော်တို့ဒဇုံတယောက်မြကျေးဇူးတော်မရဘဲမနေဖို့အဲ့ဒါကျွန်တော်တို့တာဝန်ခါစွာသောပင်မြစ်ပေါက်ပြီးတော့နှောက်ရက်တတ်တဲ့တွေ။ဘာကြောင့်ခါစွာသောပင်ပေါက်လဲ။မျိုးစိကြဒါကြောင့်အဲ့ဒီမျိုးစိကြရတဲ့ဆိုရင်ကျွန်တော်တို့လက်မခံပဲတိတာလာတဲ့တခါမှာတော့ဖယ်ရှားဖို့ရတဲ့တည်ရည်ကြီး။မွေးရတွင်နေပြီမဖယ်သေးဘူးကျွန်တော်တို့က။မွေးကကျွန်တော်တို့ကိုရစ်ပတ်နေပြီမဖယ်သေးဘူး။ဒီနေ့တင့်ကိုစာတန်ရစ်ပတ်ခဲ့တဲ့ຢာတဲ့အားလုံးတတိရတဲ့ခါတိုင်းမှာဝိညာဉ်တော်မဆာချင်အဖြစ်ခါချဖို့ရတဲ့ဖြစ်ပါတယ်။အာမင်။နောက်တစ်ခုနော်အပြစ်နဲ့ညီညွတ်ခြင်းပြတရားနဲ့ညင်ညူးလို့မှယေရှုကတွေးတော်နဲ့ရွေးဝယ်ခဲ့ပြီဒါပေမဲ့မကြာခဏပြန်ညင်ညူးတာကတော့ဘုရားလိုတော့မဟုတ်ဘူးတချို့တွေကမာယွန်းဆိုတာကျေးဇူးတော်ကယ်တင်ခြင်းဆိုတာတခါရရင်ဘယ်တော့မှမဆုံးရှုံးတဲ့အတွက်အပြစ်လုခွင့်လိုင်စင်လိုပဲကြိုက်တဲ့လောက်ပြမလို့ရတယ်လို့ရဲမဆိုတာမပြောယုံတမယ်ပဲအဲ့ဒီဘက်ကိုရောက်နေတဲ့တချို့ရှိနိုင်တယ်နှုတ်ကနေတော့မပြောတမ်းမဲ့ကျေးဇူးတော်ဆိုတာဘယ်တော့မှငါတို့ကတောင်မှမလို့ခြင်းတော့ရအောင်ဘုရားစုပေးတဲ့ပုံစံမျိုးလုပ်နေကြတယ်ကျေးဇူးတော်ဆိုတာကျွန်တော်တို့အပြစ်တရားညင်ညူးခြင်းကလည်းတန်ရှင်းသောတတ်တော်ကိုလင်းတဲ့ကိုခေါ်သွင်းတာဖြစ်တဲ့အတွက်အမောင်တဲကိုသွားဖို့လိုက်စင်မဟုတ်ဘူးကျွန်တော်တို့ကဟာလေလုယာနားလည်နိုင်ဖို့ကျွန်တော်ဘုရားမဆားပါစေပြီးတော့မတရားသောမေထုံ၌ညီဝဲသောသူဟာတဲ့မန္တကေကကောရင်သူထဲမှာရှင်ပေါ်လူကအခြားအပြစ်တွေအတွက်ပိုကြီးရတဲ့အခြားအပြစ်ကအပြစ်မှဖြစ်တာမတရားသောမေထုံအထဲမှဖြစ်တာဖြစ်တဲ့အတွက်တာ၍အပြစ်ကြီးတယ်အဲ့ဒါအတင်းတော်တွေမှာလက်မခံဘူးကျွန်တော်တွေမှာလုံးဝမရှိဖို့ယေရှုနာမ၌ဝန်ခံပါတယ်တနက်စာအဖိုးနဲ့တာဝူရာကိုရောင်းတော့အေးတော့လို့မဖြစ်ဘူးတဲ့အေးတော့လို့ကျွန်တော်တို့တာဝူရာလောက်ကြီးမားတဲ့ရာတော့ပဲရောင်းမလဲအဲ့ဒါတော့ဆရာရဲ့အဲ့ဒါတော့ကျွန်တော်တီးပါတယ်လို့ပြောရင်းနဲ့ပဲဘုရားဆရာရတဲ့ထူးခြားတော့ကျွန်တော်ရဲ့ဗိသိက်တွေဘုရားပေးတဲ့သူများစီမှာတိတ်မရှိတဲ့ဗိသိက်တွေရထားတဲ့ခါကျွန်တော်တို့ကကိုယ်ဟာထင်တော့တာတော့ကိုယ်မတီမဲ့မြင်ပြုတော့တာဘုရားကိုအယုတ်တေမရှိတော့တဲ့ရာတွေရှိတတ်တယ်ဒီနေ့တတိနဲ့
tiao ne tiao ko ko le chi shu ba tiao tiao le chi shu cha ya amen le khot ti le no kwat daw pai tin ya amen da chang tara ro ati ne chi shu lo so le no kwat daw tai me di ni ni ya sa pi lo ma tara ro ne ni set daw tu le tara ro pa won chin ma shi de tu le tu phe tin daw ma tu pa wen ne nyu ko ma ma de ya chang ma la nai na cha bi so le shin ngai chin ni ma kaung lu la sai da cha le so le phya chi su la amen na daw tu le ga da si tama lo shi da hallelujah along down down mi ma phya chang yaw me so yin tara ro bu tu le ya yaw nai ma le ကျွန်တော်တို့ရဲ့အထဲမှာအပြင်မှာတန်ရာတွေဝေးတွဲတာတွေများရှိရဲခါချရအောင်တောင်းတောင်းကာကွယ်ရအောင်အာမင်ဒါကြောင့်ဒီနေ့နှုတ်ကပတ်တော်ကကျွန်တော်တို့အသင်းတော်ကိုဖျားခင်ကျမ်းမာစေမှာဖြစ်တယ်။ဝမ်းမြောက်ခြင်းနဲ့ငြိမ့်သက်ခြင်းတည်ရောက်တော်လာမှာမငြိမ့်သက်နိုင်တဲ့အရာတွေအားလုံးကိုခါချဖို့ရန်အတွက်ယေရှုနာမ၌ဖိတ်ခေါ်ပါရစေ။တောက်စီတိုင်းဖျားရှင်ကောင်းချီးပေးပါစေ။အာမင်